မင်္ဂလာပါပိုင်းခြားစိတ်ပြဥဒီရဲ့လောလက်စီစဉ်ကကျေးဇူးပါတယ်ကျွန်တော်ကစီစဉ်တင်ဆက်သူခင်တန်းဖြစ်ပါတယ်ဒီကနေ့စီစဉ်မှာဆွေးနွေးမယ့်ခေါင်းစဉ်ကဘာကောင်စီအဥဒီဘာလဲဘယ်လဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဘာကောင်စီအဥဒီကအင်္ဂလိပ်ဆိုရလက်ထက်1929ခုနှစ်ကတည်းကပြဋ္ဌာန်းခဲ့တဲ့အတွက်အခုဆိုရင်1990နီးပါးရှိနေပြီဖြစ်ပါတယ်ဒါပေမဲ့1988ရေတော်ပုံကာလမှာရှင်းနေမြပြဆန္ဒပြမှုတွေမှာပါဝင်ခဲ့ပြီးနောက်ပိုင်းမှာနဝတအစိုးရက1989ခုနှစ်မှာဒီဥပဒေကိုပြင်ဆင်ခဲ့ပါတယ်။ဒီလိုပြင်ဆင်လိုက်တဲ့အတွက်ဘာကောင်စီအဲ့မှာရှင်းနေတွေကရွေးချယ်တင်မြှောက်ထားတဲ့ကိုယ်စားလှယ်တွေပါဝင်ခွင့်မရတော့ဘဲနဲ့တရားရုံးချုပ်နဲ့ရှင်းနေချုပ်ယုံကရွေးချယ်ခတ်အသူတွေကဒီကောင်စီမှာပါဝင်ခွင့်ရခဲ့ပါတယ်။ဒါကြောင့်ဒီဥပဒေကအခုချိန်မှာပြောင်းလဲလာတဲ့ခေတ်စနစ်နဲ့မလျော်ညီတော့တဲ့အတွက်ပြန်လည်ပြင်ဆင်ပေးဖို့တောင်းဆိုမှုတွေလည်းတွေ့နေရပါတယ်။ဒါကြောင့်ဒီစီစဉ်မှာဘောင်းကောင်စီအဥပဒေပြင်ဆင်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဖိတ်ကြားထားတဲ့သူတွေနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်။ဆွေးနွေးမှုတွေမစတင်ခင်မှာဒီစီစဉ်မှာပါဝင်ဆွေးနွေးမဲ့သူတွေနဲ့ဥစားမိတ်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးမိတ်ဆက်ပေးရမယ့်သူကတော့တရားလွှတ်တော်ရှင်းနေတဲ့ Nuti Public ဦးစိုးတီဖြစ်ပါတယ်။နောက်တစ်ယောက်ကတော့တရားလွှတ်တော်ရှင်းနေဒေါ်ရွှေမွန်းညွန့်ဖြစ်ပါတယ်။ဆွေးနွေးမှုတွေမစတင်ခင်မှာတရားလွှတ်တော်ရှင်းနေဦးအောင်ကျော်မဲကဘောင်းကောင်စီအဥပဒေနဲ့ပတ်သက်ပြီးတော့သူ့ရဲ့အမြင်သဘောထားကိုဘယ်လိုတင်ပြထားသလဲဆိုတာဆက်လက်ရှုစားကြရမှာဖြစ်ပါတယ်။ဒါလက်ရှိရှိနေဘာကောင်စီကကျွန်တော်တို့ဒီရှင်းနေဒုတိယလုံးကိုကိုစားပြုတာမဟုတ်ပါဘူးဒါကြောင့်မလို့ကျွန်တော်တို့ရှင်းနေတို့ကိုကိုစားပြုတဲ့ကိုယ်စားလှယ်တွေနဲ့ကျွန်တော်တို့ဘာကောင်စီကိုဖွဲ့စည်ကြင်တာဖြစ်ပါတယ်အဲနောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဒါဒဏ်နဲ့လေးအရေးကြီးတဲ့ point ပါပဲဒီနေ့ကျွန်တော်တရားစီရင်ဒီမှာကမောက်ကမဖြစ်နေတာတွေတရားဥပဒေစိုးမိုးရေးမှာကမောက်ကမဖြစ်နေတဲ့ကိစ္စတွေရှိပါတယ်အဲ့ဒါကအခုကျွန်တော်တို့မူလအတိုင်းပဲဒီဘာကောင်စီဥပဒေကိုပြန်ပြင်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီမူလဘာကောင်စီဟောင်းဥပဒေကအကျိုးသက်ရောက်မှုကဘာလဲဆိုလို့ရှိရင်အဲ့ဒီမှာကျွန်တော်တို့တရားစီရင်ချုပ်ကခန့်အပ်တဲ့ရှင်းနေချုပ်လည်းပါတယ်ရှင်းနေတွေလည်းပါတယ်ဆိုတဲ့အခါကျတော့ဒီတရားစီရင်ရေးကိုဝိုင်းပြီးတော့ထိန်းချောင်းလို့ရတဲ့သဘောမျိုးကျွန်တော်တို့ရှိပါတယ်အဲ့တော့ဒီရှင်းနေတွေကလည်းတို့အခက်ခဲရှိတာတွေကိုဟလာတရားရုံးနဲ့ပတ်သက်တဲ့အချက်တွေကိုကျွန်တော်တို့ဒီမှာပါတဲ့ဒီကောင်စီထဲမှာပါတဲ့တရားသူကြီးတွေကိုကျွန်တော်တို့တင်ပြလို့ရတယ်အဲ့တော့တရားသူကြီးတွေကတစ်ဆင့်တို့တရားသူကြီးချုပ်ကိုဘာတွေပြင်သက်နေဆိုတာကိုတင်ပြလို့ရတယ်ထို့နည်း၎င်းပဲဟိုရှင်းနေချုပ်ရုံရှင်းနေချုပ်ရုံအောက်မှာရှိတဲ့ဒီဥပဒေရုံးနေနဲ့ပတ်သက်တဲ့ဟိုအခက်ဟိုဖြစ်နေတဲ့အခြေအနေတွေအခက်အခဲတွေလိုအပ်ချက်တွေကျွန်တော်ဟာလာအားနည်းချက်တွေအဲ့ဒါတွေကိုလည်းကျွန်တော်တို့ရှင်းနေချုပ်ကိုတင်ပြခြင်းအပြင်ရှင်းနေချုပ်ကဒီရုံးတွေကိုကြက်မှတ်နိုင်မယ်ဆိုလို့ရှိရင်အပြန်အလှန်ကျွန်တော်တို့တွေဒီရှင်းနေချုပ်ရုံးရဲ့တရားရုံးချုပ်ရဲ့အဲဒီနေ့တော့ကျွန်တော်ပြည်တော်ဟိုစုတရားလွှတ်တော်ချုပ်ပေါ့နော်ပြည်တော်စုတရားလွှတ်တော်ချုပ်ရဲ့ရှင်းနေတွေရဲ့အပြန်အလှန်ဘာလို့လဲတရားစီရင်ကိုဝိုင်းဝန်းထိမ့်သိမ့်လို့ရမယ့်အနေအထားမျိုးဒီလေကျွန်တော်ပေါ်ပေါက်လာမှာဖြစ်တဲ့အတွက်ကြောင့်ပြန်ပြင်လိုက်မယ်ဆိုတော့ဒါအင်မတန်ကိုပဲဘာလို့လဲအချိုးရှိတဲ့ပြင်ဆင်မှုဖြစ်မယ်လို့ကျွန်တော်တော့အဲ့လိုပဲယုံကြည်ပါတယ်။ကြားခဲ့ရတဲ့အတိုင်းပါပဲဒါကတရားလွှတ်တော်ရှင်နေဦးအောင်ကျော်မင်းရဲ့အမြင်သဘောထားဖြစ်ပါတယ်။ဆက်ပြီးတော့ဘာကောင်စီအဥပဒေဘာလဲပဲလဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့အမြင်သဘောထားတွေကိုဆက်လက်ဆွေးနွေးတတ်မှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ဆရာဦးစွတ်တီကိုယဉ်မိခြင်းပါတယ်။ကျွန်တော်ခုအတန်ထွက်နေတယ်ပေါ့နော်ဒီဘာကောင်စီဥပဒေပြင်ဆင်ဖို့လိုတယ်ဆိုပြီးတော့ပေါ့တော့အဲ့တော့ဘာကောင်စီအဲ့ဒီပြင်ဆင်ဖို့ဘာကြောင့်လိုလာလဲဆိုတဲ့ပတ်သက်ပြီးတော့ဆရာရဲ့အမြင်လေးသိချင်ပါဆရာဟုတ်ကဲ့တရားစီရင်ရန်တရားမှာကျွန်တော်တို့ရှိနေရှိရကမပါမဖြစ်ဂန္ဓာထဲမှာကျွန်တော်တို့ပါပါတယ်နော်တောက်3တောက်ပေါ့ခုနဆရာဦးအောင်ကျော်မင်းခုနပြောသွားတဲ့အတိုင်းပဲကျွန်တော်တို့တရားသူကြီးရယ်နောက်ကျွန်တော်တို့ရှိနေကြုံလိုင်းခေါ်တဲ့အစိုးရရှိနေလိုင်းရယ်နောက်ကျွန်တော်တို့ပြင်ပပုံကိုရှိနေလိုင်းရသုံးခုရှိပါတယ်တောက်3တောက်ညီမဒီတရားစီရင်ကတက်မှတ်တဲ့တရားစီရင်ဖြစ်ပါတယ်ဒါကြောင့်မလို့ဒီရန်တရားထဲမှာအခြေခံဥပဒေအရလဲကျွန်တော်တို့ကာကွယ်ခုခံပိုင်ခွင့်ဆိုတာကကျွန်တော်တို့ပေးထားပြီးသားဖြစ်ပါတယ်အဲ့တော့တကဘာလုံးမှာလဲကျွန်တော်တို့အကျိုးဆောင်ရှိနေမပါဘဲနဲ့ကျွန်တော်တို့ရက်တည်လို့မရဘူးဒါလက်ခံထားတယ်အများလက်ခံထားတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီတောက်3တောက်ထဲမှာကျွန်တော်တို့ဒီရှိနေများရဲ့အခန်းကဏ္ဍကလည်းကျွန်တော်တို့အင်မတန်အရေးကြီးပါတယ်ဒါကြောင့်မလို့ကျွန်တော်တို့အဲ့ဒီဟာကိုကိုစားပြီးပြီးတော့ယက်တီထားတဲ့ကျွန်တော်တို့ဘာကောင်စီက act အရာကိုကျွန်တော်တို့ခွင့်ပြုထားတာအဲ့တော့ကျွန်တော်တို့ရဲ့လုပ်ပိုင်ခွင့်တွေကျွန်တော်တို့ရပိုင်ခွင့်တွေကျွန်တော်တို့ဝတ္တရားတွေကျွန်တော်တို့တာဝန်တွေကိုအဲ့ဒီဘာကောင်စီ act ထဲမှာပါပြီးသားပါအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီဘာကောင်စီ act ကမပြင်းမဖြစ်ဘူးလို့ပဲကျွန်တော်အနေနဲ့မြင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်ဆက်ပြီးတော့ဒေါ်ရွှေမွေးညွန့်ဝင်မြင်ပါတယ်ကျွန်တော်တို့ဒီအခုလက်ရှိဒီဇယ်လည်းဖြစ်နေတယ်ပေါ့နော်ဝင်းရုံးမြေတွေမှာကျွန်တော်တို့ဘာကောင်စီမှာကျွန်တော်တို့15ရောက်ရှိတဲ့ထက်မှာဒီတရားကျုံကျုံနဲ့အရှင်းကြီးကျုံကနေပြီးတော့ယူတဲ့လူက9ရောက်နဲ့ဒါတရားလွှတ်တော်ရှင်းနေတွေကရွေးချယ်တင်မြှောက်တဲ့ရှင်းနေ10ဦးပါတော့ဗောနော်ဒါပေမဲ့ခုနပြောခဲ့သလိုပဲ79ပြည်မင်းတော့ပြင်မှာကိုလုံးကကုစားပြမှုမရှိတော့ဘူးဓာတ်ရခတ်တာပဲရှိတော့တယ်တကယ်လို့ပေါ့ဆရာမလေးဒီဥပဒေပြင်မယ်ဆိုရင်ဒီဘာကောင်စီဘယ်လိုဖွဲ့စည်းမှုမျိုးနဲ့ဖြစ်ဖို့လိုလဲဆရာမ
Cemaru di bah kongsi, usia ni di palare kajar, usia ni di kuzabiu di ajan time. Ajan time pihon pihon lain me, ati pihon suara kajar, ajan kakek asal ni ale jah. Ayo ajan ubre ha, cemaru di juice, ilatat bo, di juice tempiau thare, di lu usia ni di seya di se ubre palare, ado cemaru ya usia ni ajuuri bo no, di terus sahuyan lain me, nampar tayasi ni kena ole, aku demokrasi kelap pihon ni de, ado aku demokrasi lanjau tua de ka, tayam ni ada de ubre di pihon lain me sure, cemaru di juice ajan bo no, di ubre ก็อาจจะมีอยู่ปีไม่ปีไม่สุดหรอกที่นี่บางกุ้งเนี่ยนี่บางชนิดเนี่ยอุบลีอายุก็เลสิกนี่ท่านเนี่ยภาษาตาพี่ป้าอุ้มละเซมแต่ภาษาตาพี่ตาสุดที่อะคุณโอ้เสียสักกูอุบลีทัดต่อปูบีจอดแต่ภาษาตาพี่เด้บาลุสว่าอะไรยังอุบลีก็ตัวอีเล็กจะเล็กเหรอช่วยเช็ดเดี๋ยวเขาเหรอบ่นะที่ส่วนนมีในโลกธรรมะเขาเด้อจอดกูที่อุตส่าห์ภาษาตาจะมารู้พี่นายไม่รู้ใช่ไหมเราไปมาด่าเลยจะมารู้รู้อะไรเฉยนี่ใช่ไหมส่วนอะไรย
ီကိုစားပြုနိုင်ဦးဆိုရင်ပေါ့နော်အခုလက်ရှိမှာဆိုရင်ကျွန်တော်တို့ဒါရန်ကုန်မှာဒါမှရှိနေအသင်းဖွဲ့တွေက6ခုထက်မနည်းရှိတယ်ပေါ့နော်နေမှာလက်ရှိမှာပဲအဲ့တော့ဖွဲ့စည်းတွေအများရှိနေတယ်နောက်ထပ်လည်းထပ်ပြီးပေါ်လာနိုင်သေးတာပဲလေအဲ့ဒီဆိုတော့ခါကျတော့ဘာကောင်စီကိုစီလီရောဆရာဘယ်လိုပုံစံမျိုးနဲ့ရွေးမှလဲဆရာအဲ့လိုအဖွဲ့များနေဟုတ်ကဲ့ဒီဟာကကျွန်တော်တို့ရှိနေအသင်းဖွဲ့များတယ်ဆိုတာကတော့ဒါသဘာဝပါပဲနော်ဟိုကျွန်တော်တို့အခုကတော့လူ2ယောက်ဖြစ်ရင်တော့မှ2ဖွဲ့ဖြစ်တယ်လို့ပြောကြတယ်လေအပြင်ဆိုတဲ့ခါကျတော့ဒါပေမဲ့အခုကကျွန်တော်တို့ကတူညီတဲ့ရည်ရွယ်ချက်တစ်ခုသွားမှာပေါ့တူညီတဲ့ရည်ရွယ်ချက်သွားတဲ့အခါကျတော့ကျွန်တော်တို့ဒီ election ပေါ့နော် election လုပ်မှာအဲ့တော့ဘာကောင်စီလူကြီးတယောက်ဖြစ်ဖို့အတွက်ကျွန်တော်တို့ eligible ဘယ်လူကဖြစ်မလဲနော်အဲ့ဒီဟာကိုကျွန်တော်သတ်မှတ်ထားတယ်အဲ့ဒီသတ်မှတ်ထားတဲ့အရေးချင်းနဲ့ပြည်ဝတဲ့မိသည့်ရှိနေမဆိုကျွန်တော်ဝင်ရောက်ရှင်ပြရမှာအဲ့ဒီခါကျတော့ဒီအသိန်းဖွဲ့ကဟိုရန်ကုန်ရှိနေတဲ့အရဘယ်နှယောက်လာမလဲကျွန်တော်လွတ်လပ်တော့ရှိနေတဲ့ဘယ်တော့လာမလဲမြန်မာနိုင်ငံရှိနေကိုရက်ကဘယ်လောက်လာမလဲဆိုတော့အားမျိုးကျွန်တော်တို့မရှိပါဘူးအားလုံးကျွန်တော်တို့ဝင်ပြီးတော့ခုနဆရာမပြောသလိုတို့ရှိမှုပြောသလိုပဲကျွန်တော်က elected လောက်ရမှာပါဆိုတော့ဒီရှိနေအသင်းရှိနေအဖွဲ့အစည်းများတဲ့အပေါ်မှာဒီဘာကောင်စီအကင်းနဲ့ပြဿနာမရှိပါဘူးလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ပဲဒါဆိုရင်ကျွန်တော်တို့ကသူတပိကြည့်လိုက်ရင်ဒီ6ဖွဲ့တွေတွားနေတာကလည်းဟိုပိုးဝင်လင်းပြောဒီရန်ကုန်မြို့ပေါ်မှာတွားနေကြတာများတယ်လေကျွန်တော်တို့ကအများစုက80ရာခိုင်နှုန်းလောက်အနေနဲ့မှာရှိနေကြတာ ው အဲ့ဒီခါကျတော့နေရရှိနေတွေ့ရောဒီအသင်းဖွဲ့မှာမပါဘူးဆိုရင်ရောသူတို့ကုစားပြီးမှုဘယ်လိုအဲ့ဒါလေကျွန်တော်တို့ခိုးထုံးကတော့ကျွန်တော်တို့ဒီဦးလေးနဲ့မှာဘာကောင်စီအနေနဲ့မှာပါတယ်ကျွန်တော်တို့ဆောင်ရွက်ချက်ထဲမှာကျွန်တော်တို့တိုင်းကြီးဦးလေး3တိုင်းပေးထားတယ် ARE တိုင်းရေကျွန်တော်တို့မန္တလေးတိုင်းရေကျွန်တော်တို့ပြည်နယ်ကြတော့မော်လမြိုင်ပေါ့နော်မွန်ပြည်နယ်ပေါ့အဲ့ဒီကနေကလေ election လုတ်ပြီးတော့ကျွန်တော်တို့စီကိုဘာကောင်စီတွေကိုထည့်ပေးရအောင်ဟုတ်ကဲ့အခုကျတော့ကျွန်တော်တို့ဒီနေ့တိုင်းဆက်လေးဖြစ်သွားတယ်ဒီ7တိုင်းဖြစ်တဲ့ခါကျတော့ကျွန်တော်တို့အဲ့ဒီ7တိုင်းနေရာနေ election လုတ်ပြီးတော့ထည့်ပေးရင်ဒီကိစ္စကကျွန်တော်တို့ဖြစ်မြောက်နိုင်ပါတယ်တိတ်ပြီးတော့ problem တရတော့မရှိဘူးအဲ့ဒါစီခုနဆရာမပြောတဲ့တမ်းမှာကျွန်တော်တို့ကဟိုပြင်ဆင်ချက်ကထုတ်လုပ်ပြီးပဲပြင်မဲ့ဟာဖြစ်တဲ့တွေ့ခုလိုခုနကျွန်တော်မေးတာအဲ့ဒါပါခက်စင်းနေတဲ့ညီဖို့ဆိုတာကခုနarea ဒီတိုင်းဒေသကြီးများလာတယ်ဆိုတော့ကုစားကုစားလေရွေးချယ်တဲ့နေရာမှာပေါ့နော်ဟိုအခက်အခဲများရှိနေမလားဆိုတဲ့ပုံစံမျိုးမေးတာပါဆရာဟုတ်ကဲ့အဲ့တော့ဥပဒေပြင်တဲ့နေရာမှာတော့အဲ့ဒီအချက်ကလေးထည့်လိုက်နေတယ်ရပါတယ်နော်ကျွန်တော်တို့ဘာလို့ဆိုတော့ high court နဲ့ chief court ကရန်ကုန်မှာတခါပဲတစ်ခုပဲရှိတာအခုကတော့ကျွန်တော်တိုင်းနဲ့ပြည်နယ်နေပြီးတော့အပါဝင်ဆိုရင်15တိုင်းဖြစ်သွားတဲ့အခါကျတော့အဲ့ဒီကကျွန်တော်တို့ကုစားလေတွေလည်းပြန်ပြီးတော့သူတို့စီမှာပဲစစ်မှန်တဲ့ election လုပ်ပြီးတော့ဒီမှာပြန်ထည့်ရင်ရပါတယ်ဟုတ်ကဲ့ပြည်ပြဿနာမရှိပါဘူးဟုတ်ကဲ့ပါဆရာဆရာကျေးဇူးများတင်ပါတယ်ဆက်ပြီးတော့နောက်ဆုံးမိကုန်းတော့တော်ရှင်မျိုးညံ့ဝင်မိချင်ပါကျွန်တော်တို့ဒီဘာကောင်စီဥပဒေအခုပြင်မယ်တကယ်လို့ဒါဖြစ်မြောက်သွားပြီဆိုရင်လည်းဒါပေါ်ပေါက်လာမယ်ဘာကောင်စီကအခုလက်ရှိရှင်းနေရှိရဒီနဲ့ပဲတက်ပြီးတော့မောင်မောင်မကကိုကယက်တီပြနေမှာပေါ့နော်တစ်ဖက်ကလည်းဒီရှင်းနေတွေရဲ့တမိဝမ်းကြောင့်မှုလည်းလူချုံမှုပိုရစေပါမို့ဒါပေမဲ့အခုလက်ရှိကျွန်တော်တို့မျက်စိရှိမှမြင်နေရတာတချို့ရှိတယ်တချို့ရှင်းနေရှိရတွေကဒီရှင်းနေကြေဝန်နဲ့မလျော်ညီတဲ့လှုပ်ဆောင်မှုတွေလုပ်နေတယ်ဆိုတဲ့အတန်းကြီးနောက်တချို့ကြတော့လည်းဒီရှိနေကိုနိုင်ကဒီအမှုဖွဲ့စားလို့ပုံစံမျိုးတောင်းမှလုလာတဲ့အနေအထားမျိုးလို့ကျွန်တော်တွေ့နေရပါတယ်။အဲ့တော့ဆရာမဘာကောင်စီနေနဲ့ရောပေါ်ပေါက်လာမဲ့ဘာကောင်စီနေနဲ့ဒီလိုပုံစံမျိုးဖြစ်နေတဲ့ဟာကိုဘယ်လိုထိန်းသိမ်းမှုလုပ်လို့ရမလဲဆရာ။ဘာကောင်စီအနေနဲ့ကတော့ကျွန်တော်တို့ဒီဟိုလေ့လာထားတဲ့စီရင်ထုံးတွေအရာပေါ့နော်။သူကသူ့ရဲ့ဥပဒေမှာပြဋ္ဌာန်းထားတာက enquiry ရှိတယ်။
Ari enquiri di sonan sisibu a drago, the glue, I sonan sisibu a drago, the tan shouted to Alessia, dear. The glue, I shinny shiaga, chin when they can, and you have bulu, tan shouted to machine, or the Ozara, Pagansi, and Ninale, or some your people came in a bono. That's why someone virgin, a tiny Lucima, Yu Yam at the ball. Okay, Diam Yado Apito, Dilumu, a yan, a chin solar, a cajaro, the Ozara, a tiny duro shila, mabe. Palulazor, a cushion, a licensing. Chokdaru Barusura, complain she do Pilla Ravelli. Dame Ayusara, Jamaru, the Shinishia di Mapavene, the Siwe Madanini, Lysing with thing like there, the Lysing O, the DB like there, Alumuli Pilla. The Bagons, Gajaro, do it at Jota Yamuria. I open my good egg, do it. The Miss Gondadia, Pari Pale, Mado, but the Yaluk Kesaria, Pari Pale, Shinidia, Aditya, Pari Lesura, Gompa Bizava. And also, Maro, the Lucine Chebe Pilamus in Gunalubo. ကျွန်တော်တို့ကနေဦးဒီလည်းမရှိဘူးဆိုတာခုနကလိုအောက်ခြေစစ်မှာပေါ့နော်ဒီပြည်နယ်တန်းစစ်မှာရွေးဘယ်လိုပုံစံမျိုးနဲ့ရွေးမှုဆိုတဲ့အချက်မှာပါရင်ရောဆရာမတို့လက်တွေ့လုပ်တဲ့နေရာမှာရောစဉ်းပြပါမယ်ဆိုအဲ့ဒါကတော့လောလောဆယ်အနေနဲ့ကတော့အခက်အခဲဆိုတာတော့ဥပဒေအကုန်လုံးကြီးပြေးဆုံးတဲ့ဥပဒေတော့မဖြစ်နိုင်ဘူးပေါ့နော်တကယ်လို့လိုအပ်တဲ့ဥစ္စာတွေအခုရှင်းနေအားလုံးရဲ့
ဒီအချိန်ကြီးတွေအတွက်အကုန်လုံးကတော့ဆရာအကုန်လုံးကတော့အတန်ကြီးထွက်လာမှာပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ကျွန်တော်နောက်ဆုံးအနေနဲ့ပင်နယ်ဆွေးနွေးသူတွေကနေကုဆွေးနွေးခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဖြည့်ဆွေးနွေးဖြစ်ပါတယ် အခုဆွေးနွေးကြတာတွေကတော့ဘာကောင်စီရဲ့ဥပဒေဘာလဲဘယ်လဲဆိုတဲ့ကောင်စီနဲ့ပတ်သက်တဲ့အမြင်သဘောထားတွေဖြစ်ပါတယ်ကျွန်တော်နောက်ဆုံးအနေနဲ့ပင်နယ်ဆွေးနွေးသူတွေကနေပြီးတော့အခုဆွေးနွေးခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ထပ်မံဖြည့်ဆွေးဆွေးနွေးပေးဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဆရာဦးစုတည်ရင်နေနဲ့ဘာများဖြည့်ဆွေးဆွေးနွေးခြင်းတွေလဲဆရာဘာကောင်စီ
Ubere itu bima soin, negu aje dia barisi le. Ane je, ada je bo, no. Tapi ceno ku ya biasa ni soin, ane je nebar le. Balas soro, imedan di cara, inggalin dimuka ni biro. Ceno ru di bagong ni, ego lautan. Ceno ru gede ti, bermana ingu macam ubere. Hotel longsa di, hotel longsa berpinu yari, dekai hari mayari, no. Hari kaca ro, ceno ru dia usai ya kai mabar le. Kai mabar le kaca ro dia ubere ga. Bari biasa tanda itu, cenderung sih ni mian ye, bawa, bawa sura biar madu madu khusu tak kait luar lekasan ini saya mabu, cenderung practice pun, no, tiada yang ne, cenderung sih ni di ne, lengan sange tak kama, bawa la de, biasa nari de, hari biasa nari de, cenderung begani ubri ne ni kagwe pihu, dah tiga kai mari ubri ma, ulor lelak garoga, cenderung bega bagong si ek memisih, no, acam ini bejo ma biar ma cian le tak mian ye kajar. Cenderu di bagong si agak tiga cikah, cenderu si ni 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 pide, dia yang ni ni pide lengan pide nariku, cenderu bagong si gak me kumpul me biro cenderu time biro siapa bare, dah uri ahau ni apa bare, no, aku lalu zero cenderu tiada lau dosi mui uane dua retene, kaya dia tu jiga cenderu seten, sebiro dua report lagi dah bersih, lalu cenderu cenderu di bagong si me majuicet hari me bantu uane kumpul me biro, di bawah cenderu pisi le me siwe tungtak cikgu. Jono dia alu dojo, gu dia alu dojo pun, guruan dia yang jo pun, jadi gu dia apa? Dia ni kerja lor, dia mah aturin muka pun yang biro, dia tu juga sungi jana bir. Jana ni kerja le, jono tu sini siapa kan ni biro, mangkane langjang ujian di bebo tu, jono tu, ini bo, acuusang jono tu sini bo, no, era gu jono gunusang sini ni, orang ni lor yang api jono tu, bahaya bo, yang tu bahaya bi jono tu tebi bo, eri bo gu ni bo, sungi ni jana bir mah. Di sini boh ma, ye juga, ma ye juga le, pada nak boh bawa le. So le suruh raga, cenderu pada nari gu, cenderu bawa le gu, cenderu di bagong siya, le cenderu robi le. Nau tu cegah le, cenderu aku nau bayi sini di license show dia pada nana, sini license show dia pada nana. Aku sini license show dah, ni le tu ni lau cari tu sini le cenderu biar le. Enak ni le cenderu bagong si ma le, cenderu nak gua pita le lupa le. Cenderu ada la le sisi le, cenderu lupa ke le so, napa so cenderu sini license tu lu jari. Aku ni ni lau jari le so. Hari hari malay, kekeh jono doro si barai. Nau sound itu cebjo je negaroh. Bar and bench juga jono ro mudiya si barai. Dagale jono ro tiasi ini ganama, dekeh ulu ada petana.
เดี๋ยวดูจีก็เช่นนี้กูไม่เลี้ยงใจดีหัวตัวอะไรเนาะไอ้แต่พอดีสิ่งมุกมันก็หัวตัวอะไรแต่ว่าเดี๋ยวดูจีก็เช่นนี้กูเลี้ยงใจเดี๋ยวเช่นนี้อะไรเดี๋ยวดูเลี้ยงใจจันนโรเช่นนี้เป็นมาเลยอภิชีเดี๋ยวเลี้ยงใจเนาะช่วยเนี่ยชีเดี๋ยวช่วยตัวมีอะไรอภิโหรงก็เช่นนี้จีดีก็อุบลีได้จันนโรพิจารณาสูญจารีเต็มพิจารณาเลยเนาะเสียกูน่ะพิจารณาเลยจันนโรมุกเป็นอะไรเลี้ยงใจดีชาบาร์เดี๋ยวเช่นนี้มีชีวิตเรา
ကျွန်တော်တို့အများပြည်သူရဲ့ယုံကြည်ကိုးစားလာတဲ့တရားစီရင်ရေးဆိုတဲ့ပြဿနာကဒီဘာကောင်စီအကြီးကိုကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့တောင်းလာတဲ့အခုသွားနေတာကလည်းအထူးအခွင့်အရေးတောင်းတာတစ်ခုမှမပါဘူးချီးပြီးသားအခွင့်အရေးကိုကျွန်တော်တို့ကဒါကိုကျွန်တော်တို့ပြန်ရခြင်းနဲ့ပြန်ပြီးတော့လုပ်ပြပါလုပ်ခြင်းရပြီးကျွန်တော်တို့ဘက်ကလုံးဝအောက်တော့အပြည့်တော့ကျွန်တော်တို့ဒီကိစ္စကကျွန်တော်ပြော
aku di di laut ni pun jono ruga lor di ha uni bo bagong si ubi balai belai sura kisahnya pada ruga piema dah ni jono ru dia si ini miasa tu atau kupu mana tu jono ni ni piema ni okay bos ya jadi ni ada mana sebab itu dosis minyak bahamian kisah jin dia sama aku na mikon ni bo na amu puasari bari bo ni amu puasari ga di jomsi ma laut dia malu busur lah dia tu jadi kuki ma ti bari Tapi dia tu juga ada hari tu, mungkin kau pun ni le, usaha ni sih. Aiy, aku kau hari ni pada biro le, di sini tuh pun ada tanda kari le sih. Aiy, kita tunggu asuh ini, cuma ru di sini tuh ni ulilah le, kama bo. Nah, cuma ru bahagian sekarang ni biro di sini dia aku langsing timur ru, langsing u pihon suah tadi timur ru surah ka bahagian sejauh ni ba. Aiyo, cuma ru di aku demokrasi kipian lah le, tu. Cuma ru dia u juga u timyau de, u cuma ru Sini dia, cuma ruah pasien ni. Pasien ni kah macam ruah ye aku ini ye dia, cuma ruah bagu belum yupa kawai pem ni. Di sini aku sot ini biasa lu be. Cuma ruah sini sih ya kena le. Di dia aku di semua ye mah, akan kena tak kupi papa le. Nampu tu di tamai canggup yang cuma sura, canggup angaz ya pihon lu mah. Dia aku di semua mula, agak ni sura cuma ruah tu ya bal. Enak cuma ruah, ay nak pergi mah cuala le. Ubi dia sih dong ni ya, wah cipal, pihon ni. Mangkai ni, nampu cuma lu di Laura Poli uji dia kah, ayah nua English dia cah doa lah, tapi ada English dia cah doa ni, sih nong usari u cuma lu dia uli lah dia kah, ayah nua di cah ni, mangkai ni, darang tu ruah English no, cuma lu pemalum yuri poma cah war, ayah cuma lu di, cuma lu kucing kucing mah, pialu le ya labi, cuma lu di usari u dia ubi semua mu, nangian nua le, tau nangian nua sih mangkai lu pih ni, dia ubi semua ya. Taya, dah orang sensu di ni lagi mah, biar doa dulu. Taya ada ubi di sima, taya ubi semua ini sura pima. Dah cuma cuma rodi, cuma rodi sini sih ya ganari ubi lu ni jam le. Dah mah dah lain, saya biar doa dulu. Emu boleh zari, tapi biar pa tuhan itu. Tapi biar enak gua sok doa lain me. Balas tu, alam yo sini sih ya dia, di si gua tuan labu adua gua, cuma rodi ubi di gua, cuma rodi kaimau lupa lula. Dia usah cuma rodi, usah cuma rodi. Ya kena piatan hari ubi dia, kaimau barai di aku. Di nawa dah ubi itu ada nyai kai mal, ajar cuma orang yakin ubi itu cuma orang lawas sama kincirnya sana siapa. Okay wah, jadi ni ada mana? Sebido biru ziga suni mimian ada ubi ini apa dah nari dia, kau nuya ya u, popia tijap ini ubi ini apa lagi nak u selek tinsa bido ma pi pare, di mana guram mimiwa tinsa bido ma. Inilah bahasa ubi ini apa lagi sisinga ni tinsa bini raba, di sisinga lumbu konya kami lara mimun ini upian le tijap ini sisin ma pi pare, sisin bi maru di dua suni thare kau seni pada tenecho gu upian tengah ni upian le tinsa bio ma ba, di ni cuma ru ye apa lagi nak u tijap ini Ubi di Nia Singar, atau yang lalu dosi ni siapa dokumentan mesti parasin. Okay, minglaba siapa? Okay, ba. Di depan karo engkurinnya betul biro bono siapa? Tua pamitah le sura la milih sura tiapkan itu. Engkurinnya betul biro di mendiang ni se nisak kaya mukir ya songsongu. Jomdu ya lai mono. Lukongkumu ubi ni tiang sura sura itu ya tu ya le. Engkurinnya mana nisak kaya le kisah itu ada. Acara sahne bono sasa de ubi ni ka pernah khusi le. Uma si ke le sura bono be ubi ni tiang sura sura ka puti ya le sura. Rau tu licin mana ni? Okay, sih. Lo, engkau ni pada video, mesti ada ni sen ni set time ni, lukong kumu ubre kuba, pungat tapi video dia suai suatu bujara lo, hebu ya senlo ni lo, ubre ya biasa mana? Ni mana ni set dek sari itu suai, jadi ubre mati lim jatuh jadi siwa ni. Lo,
อะไรเนี่ยหมู่เขนเนี่ยประเทศยาสตาจีอุบลมาพิจารณาแล้วก็นาจิมเซมุชิเมอพยินทานาจิมเซมุชิเมปุ่มมาอาพิปุ่มมาตัวนั้นเสร็จตัวนั้นเสร็งตัวนั้นเสร็จเลยตัวนั้นเสร็จชอบตัวอีกที่เอาหันได้พิจารณาเลยไปจ้าลุยาบาร์เลยแล้วลูดิอาคลีลีดิอาอิงกูดิอาแบล็กไก่ลูโลเชลเลยใส่ยาปุ่มมาเชลแล้วส่วนส่วนเร็วลูโลเชลเลยใส่ยายาสตาจีอุบลปุ่มมาเลยเชล ไอ้รูปปุ่มมาเรียนเป็นมูทินชาสีเมสุยเลเวที่เอาหันได้พิจารณ์ชั่มมาลุยาเร่ลุพิเศษว่าเร่นั่นก็พี่อยากจะคุยจริงจะคุยจริงบอกมามูทีบีโร่จะมาลูกาโร่แต่ใส่จงเวเน่อุบลีกูต้องชาเลยเมลุจะมาพิจารณ์มาเร่แต่พี่เมดีเนี่ยพี่เปลี่ยนเลยพี่เปลี่ยนเลยจีเอ็งกูเรียนเป็นแต่บีโร่สงสัยโมที่ชีโม แต่สายอะไรอ่ะมันจะมาแค่อะไรเสียชีวิตไปเลยไอ้รอคลีตั้งเงี้ยเรื่องเงี้ยเรื่องมิงคลีเรื่องมีดมีดตัวรู้ป่าวเราจงบุตรวจตัวอ่ะทุกอุบลีที่อยากกูเสนอที่จะเยสเวียดทั้งหมดอะไรมีอะไรอันนี้บีรู้ไหมจะมาเนี่ยเนี่ยเต็มยาลูกไว้ทุกวันที่จะอุบลีชิมบุกเอาไหมบ่ที่บุกเอาไหมที่จะเปียทั้งหมดเลยเอาไหมโอเคที่สุดว่าเสียมาแล้วเมื่อวันที่คุกการอ่ะตัวที่สกายไทม์มาเก็บบ่เนาะมีลาละ ตัวประกันเนี่ยเราไปปูหลาเรดีมีอาปงสันเลชีเลยใช่ไหมตัวอะไรตัวไปปูทาร์เนี่ยมีอาปงสันบ่เนาะคนเนี่ยป่าตายเนี่ยดีเช่าอีกาจะเจาะเล้าชีเลยบ่เนาะมีอาตายเล้าสาวคนชีเดล่าเลยอะคุณไอ้ที่ตัวยังมีอาหาเดลล์ไปสู้มึงเนี่ยบ่เนาะที่อาเสวสุขคันทายาลู่เลยที่ยาเป็นยังมาเราบ่เนาะตัวเย่บัวป่าอินเลทเดกาลันนี่เราชีเลยบ่ไอ้ยังโอเคราคิกาเลยไอ้ที่ตัวรู้มีป่าอินสันทาร์เลยเลี้ยงเอาลันเดเดอุเผาทาร์เลยบ่เนาะไอ้รู
ปงสันคนนี้มาปาชีเรเอกอาตายหมดเนาะมีอาไปสีทาบีโรตัวเราบ่เนาะที่คงชอบใส่ทาเลยบ่ถ้าจะเอาเลยปงสันคนนี้ปาตายลูกคุณชิมิชิสุดาตู้นี่เนี่ยตีลูกบาร์เลยเด้อโอเคป่ะโอเคมีกุศลเต็มใจทาเลยมีอาปงสันคนนี้ยี่สิบข้อยาปงสันเดียงาลูกข้อเลยอะไรก็ลูกท้องลงนี้เนี่ยอันนี้เตรียมไว้40ปีแล้วยาชีทาเลย สเตฟเกย์บอกดีไซน์ว่าแต่แม่เนี่ยโซลูชันที่ลูกเนี่ยลูกสาวไปเงินชีเลยสุดสวยขยันเลยดูเนี่ยปงสันคนนี้กูพี่อาบีโดที่อายุหนูมาเต็มพี่อาบีโดคู่กันเชฟป้ากันชีเลยแต่โซลูชันยังอยู่เมื่อวานนี้บีโดลูกเก่งไหนมาเลยแต่เป็นแม่เลยคุณน่ะพี่ทว่าเลยแล้วมีกิจสัตว์ไอ้แล้วมีกิจสัตว์จ้ะรู้แล้วมีห้องมือสุดเลยกิจสัตว์จ้ะรู้มีอาชีพมันขังไว้มุ่งใส่ยา ตอนนั้น village at ปุ่มว่าดิเซตี้ยา no silver cook has jurisdiction ลบอยู่เลยที่อาม่าอยู่มาที่อาณาไม่ใช่อยู่ที่อาณาอันนี้ไม่ทราบอยู่ที่อาณาอยากเสียใจหนักกว่าไม่ใช่อยู่ลูกอุบลีอาที่เรียนตามยี่ไปเป็นท่าเลยแต่สโลชีที่อายุวันนี้ปีเราวันยาวปีเราแล้วมีสุรเกษานี่ประเทศปีเราเราวันยาวสุดเป็นมาไม่เข้าบูแต่สโลชีมีอาชีพมันคันกว่าวิวสัญญา อ่ะพ่อมาเป็นมุ่งที่เดียวเดี๋ยวเอาไว้ลูกท้องเนี่ยยี่ที่แล้วมีเนี่ยประเทศลุชีมีอาชีพมันคันกว่ามุ่งอาณาชีเลยยงอุตัวเมื่อที่อันนี้เป็นสิ่งที่เดียวเป็นสูบพิษขังอยู่ว่ามาพิเศษไอ้รอดีกงจงเนี่ยไปนับไปสิเดียวปงสันคนนี้ชีเนี่ยสุลุชีเนาะที่ดูฮะที่สวยท่าเนี่ยผู้กูถ้าเอาท่าจะมันบาสิที่ดีจะขังอย่างมามาเต็มเต็มเปียบีโอทุเชกุ้ยชีเลยดูที่อ่ะไปเนี่ยแล้วมีกิจสัก แล้วมีกิจสัตว์ในประเทศลาวเชื่อแม่เนี่ยมาเลยแล้วมีห้องเดียวห้องกู้สุราในประเทศบีโอที่อายุมาสิมาขังไว้ไปเงินผิวเสียงเงินผิวถ้าส่วนใหญ่เนี่ยอุชมูอาณาบังนี่เส้นเสียงในบีโอถ้าห้องอิมห้องอิสุราโกอพยพเสียเส้นเส้นเดียบีโอเอ็มเดียบีโอเยสุกุนชีเลยโอเคป่ะนะอันนี้รู้ว่าพิจารณาอะไรโอเคป่ะใช่ไหมเจสุติมาเลยโอเคสมัยพิจารณาช่วยกูดีสกายได้มุยอาแข่งกับมิลาเร ที่เบียดตาเลยที่ชิลเลนเลยพอเป้าหมายลุ่มที่มาเลยโอเคป่ะเช่นที่มารู้สิ่งปีปูลาเรียมีคนนี้ก็มีอาบีดูเรื่อยๆจะส่งเดียร์จูชิเมลูเลมิโอเลมาเลยน้องเล่ติลูเรื่อยๆอุบลีเจ้าหนี้อาริกูปีปูมีมีนายมาเลยสลับปีรอุกินตังอาริกูเปลี่ยนเลตินเซปีโอมาที่ปารีสอันนี้สิ่งปีอุบลีเยียก็สลับตินเซนี่มาเลยบางครั้งสิ่งอุบลีบาลเล่เบลเลสุดเลยครั้งนี้เนี่ยเป็นปีรอดีที่จะมาทีมเปียสุนิดว่าเลยทวารามีนี่กูชี้ตั้งนายดีมานี่กูชอบมา
ဒီအစီအစဉ်ကလူမှုကွန်ရက်ကမယ်။ဒီ929ခုနှစ်ဘာကောင်စီအုပ်ဒီအားခင်းနဲ့လျော်ညင်အောင်ပြင်ဆင်သင့်သည်။နောက်နံပါတ်2ချက်ကနိုင်ငံတော်ဝန်ရှိရှင်းနေမြောက်ပူးပေါင်းပါဝင်လာနိုင်ရေးအတွက်တိုက်ဆက်ရာ
ပြည်နယ်တိုင်းဒေသကြီးလိုက်ဘန်းကောင်စီခွဲများဖွဲ့စည်းတည်တည်ဒီနေရာမှာပိုင်းခြားစစ်ပြဥပဒေရေးရလော်လက်စီစဉ်ကိုနေကွန်းချုပ်မှာဖြစ်ပါတယ်ဒီစီစဉ်ကနေပြီးတော့ဆွေးနွေးလို့ရတဲ့နှစ်ချုပ်တူကြီးလဲဥပဒေပြည်မှန်နေစီကိုလက်စစ်ကမ်းသွားပြီးမှာဖြစ်ပါတယ်ဒီစီစဉ်နဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးလို့တာဝေဖန်ကြံပြုလို့တာရှိရင်ပိုင်းခြားစစ်ပြဥပဒေရေးရလော်လက်စီစ
ပညာကိုခွန်ချောင်းနှင့်တိတ်ချောက်ချောက်တုံးချောက်သူညာကိုလည်းဆက်သွင်းနေပါတယ်ဒီစီစဉ်မှာလာရောက်ဆွေးနွေးသွားကြတဲ့ပညာရှင်အားလုံးနဲ့ဒီပီပီရုပ်သံကြီးပြည်သက်အားလုံးကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်ကခင်သားပါ